ยาวมาหน่อยมาเลยกูรู้ได้ยากกว่ากันลงดาบเนาะกูรู้ยากกว่าเมียวกูรู้กูรู้เอาเมียเนี่ยที่คู่แบบเช่นเนี่ยปีต่อไปกูรู้แบบจะเช่นแบบจานนี่ละจานนี่เราดินเนี่ยมาลงมาสิเรากูมูรินเนี่ยกูอยากอาจจะมาลงดาบอุทัยนั่นนี่มาเทนอ่ะอารามอาจจะแม้ตัวอะไรเป็นใครเนาะเลยกูรู้เลยเป็นไปเลยนะเป็นไปเลยสิเรากูจะพาขั้นแค่ลีลีเนาะเนเน่เราพิจารณาบอกกูรู้เลยกูพอกแต่ลีลีปัญญาสิเนาะแต่ช่วงเรามาดูรูปยันตัวแต่มันดีเรียนรูปพิจ
ီအခန်းလေးပေါ့အခန်းလေးဆိုတာကွာဟိုမိသားစုများတော့ကွာခွေဆိုင်လေးဆောက်ထားတာအဲ့ခွေဆိုင်လေးမှာပဲကိုရက်နေတာလေနေတော့အခုအဲ့ခွေဆိုင်လေးကလည်းမြောင်းနှခန်းကိုခွာဆောက်ထားတယ်အဲ့ဘေးမှာမှာကွာမုံငါဆိုင်လည်းဆောက်ထားတော့နှစ်ခုလုံးဖျက်ရတဲ့ပေါ့ပေါ့အဲ့လိုဖျက်ရဆိုတော့ဒါအများနဲ့လုံးလုံးတယ်ဆိုတော့လေဒါကိုရဆိုးရမြေမှာနေတာတလောက်နေပိနေတာပဲကျေးဇူးတင်ပါတယ်ဒါပေမဲ့ဟိုတတော်မှာအများရွှေဆိုရွှေရမှာအများဖဲဆိုဖဲရမှာကိုရောလေဟာနဲ့ကိုရဖဲပြလိုက်တော့ခုကိုစားနေရောဒီမှာပစ္စည်းရောဒီမှာဆိုတော့တပေါ့မှာခဏကိုကြီးအနေမဲ့အိမ်ကြီးအခန်းလေးကိုဟိုအခုအမအကြီးဆုံးဒီမှာခဏဆောင်နေတော့ဒီမှာခဏလာပြီးတော့တဲခုံနေတော့အခုတော့ဒီနောက်လမ်းကြားထဲမှာအခု965ခန်းစီမှာအခုအကိုနာမည်နဲ့ရထားတဲ့အခန်းလေးရှိတယ်ဒါပေမဲ့မိသားစုများတယ်လေညာတော့ဟိုအကိုကလမ်းဘေးမှာဒီဟိုလမ်းထိပ်မှာထွက်နေတဲ့သဘောပါပဲမိသားစုကတော်တော်ဘယ်လိုပြောမလဲဟိုညာတော့အင်ရှင်ပန်တာပြီးတော့လိုင်းငန်းနဲ့လည်းကိုကဂျင်းချင်းလေးတွေတေးသေးလေးတွေဆိုတော့လေဟိုလိုအများကြီးလည်းမဟုတ်ဘူးညမလေးအဲ့ဒါဂျင်းချင်းဆိုမိသားစုများတော့လည်းအကိုကတော့အနစ်နာခံတဲ့အနေနဲ့ပဲပါစိတ်မမင်းကလေးတွေရှိတယ်နော်အဖေတို့ရှိတယ်အကိုဆိုသူလူမမာတွေဆိုတော့ဖြစ်တယ်ဆိုကေကိုပါစထွက်နေမှာဖြစ်မယ်ဆိုရယ်ကိုတော့လက်ထိတ်ကိုထွက်နေလိုက်တာပါအဲ့လိုဆိုင်ရင်းလေးမှာပဲနေလိုက်တာပါအဲ့တော့ကိုမြောင်းနှခံဖယ်ရပဲဘာညာဆိုတော့လေအခက်အခဲတော့တော်တော်ပြတ်သွားတာပေါ့ကိုပြောသလိုအခုကိုဗစ်ဖြစ်တဲ့ကာလမှာအခုဒုက္ခရောက်ခဲ့တော်တော်ရောက်ခဲ့တာလေနော်ဘာလို့လဲဆိုတော့ကိုရှိရဲ့ကိုတော့ကဒီရတဲ့ဟာလေးကိုစုပြီးတော့ဆွေးကျူးလေးလုပ်ထားတယ်လုပ်ထားတဲ့ဆွေးကျူးလေးလည်းညီမလေးရှိတဲ့စားမရှိဝန်းစားလေနော်အဲ့တော့အခုဘက်ကတက်နိုင်သမျှတော့ဟိုမိသားစုပေါ့လေဆိုတော့ဘာဝင်ဝင်မှမရှိတာဘာလို့လို့စီမီဈေးရောက်တော့လေညီမလေးရဲ့အခုတနေ့နှစ်ပိတ်တာသုံးပိတ်တာတော့ရအောင်ဆိုတော့မိသားစုကိုစားဖို့ကကြည့်ရအောင်အဲ့ဒါမှဖြစ်တော့ဖြစ်တယ်လို့လေးပဲကြည့်ပြီးရစီစဉ်ရတာလောက်ရတာပေါ့လောက်ရတာဆိုတော့ကတိလင်နာဘာနိုင်လဲဆိုတော့အခုဆိုင်ကိုပဲရွှေ့ရတယ်ဆိုလို့ရှိရင်မြောင်းနှခန်းဆိုကိုပြန်လို့မဆိုမြောင်းဟိုလောက်ရမယ်ဆိုတော့ဒီအောက်ကခင်းမှုကြောက်ပြားလေးဝယ်ရမယ်ဘာဝယ်ရမယ်ဆိုတော့နည်းနည်းတော့ပြန်ပြီးတော့ရှားအောင်ပါပေါ့ကြိုးစားအောင်ပါပေါ့ဒါပဲဖြစ်အခုဆိုပဲအခုတစ်ဘက်ကပြန်တွေးလိုက်အခုတော်တော်ဒုက္ခရောက်သွားတယ်လीနော်တော်တော်ဒုက္ခရောက်သွားတယ်ဆိုတော့အခုကာယက်ကလေးတွေဟိုပြီးခဲ့တဲ့တစ်နှစ်ကျော်တောင်ထဲကကိုကာယက်ကလေးတွေပြတ်သွားတာပေါ့ပြတ်သွားတော့အဲကာယက်ကလေးတွေမရှိရချင်းရစပြီးငုတ်တုတ်ထိုင်စားငုတ်တုတ်ထိုင်စားဆိုတော့ဈေးလေးရောင်းလိုက်တော့နည်းနည်းအဆင်ပြေသွားတယ်အခုဈေးရောင်းနေဈေးလေးရောင်းနေနည်းနည်းလေးအဆင်ပြေတယ်ဆိုတော့ကိုဘက်ကဒီလိုပြတ်သွားတယ်ဆိုတော့တချို့တွေကြတော့လေဒီအော်ရာမာရာမာရာထဲပဲကိုတို့ဟိုပေါ့လူသွားတာလာတာတွေတိတ်အကန့်အသတ်မရှိတော့လဲနော်သူတို့လည်းနီးစက်မှာပဲသူတို့ပါတယ်အရင်တော့ဆိုပါပြီတစ်ဘက်ကမရောက်ဆိုအော်ရာနှစ်ရက်သုံးရက်လောက်ပေါ့ချဲရတယ်ဆိုတော့မစိုးဈေးရောင်းလာတယ်ဆိုတော့ကိုအော်ရာရစားနည်းနည်းကြတော့အဲ့ပေါ့နည်းနည်းတော့စိတ်ညစ်ရတာပေါ့ဒါမှဘာမှဖြစ်ပါဘူးကောင်းကအချိန်ကြီးကောင်းသူကသူပြန်လာလိုက်မှာပါဖြတ်လိုက်ရတော့နေစရာအောင်ဆိုင်ဝင်ကူတော့